မောပန်နေပြီလားဒီလမ်းကြီးဟာအကွေအကောက်တွေသိမ်းများတရားရင်းနဲ့လေကြတိုင်းငါတယောက်တည်းပါလားလို့တွေနဲ့ငိုကြွေးလို့နေမလားနေပိစခဲအနုပညာမင်းနဲ့မတရားတွေကငါတို့အတွက်တော့တန်မိုးမပြတ်နိုင်တာအချိန်နဲ့အကြောင်းတရားတချို့ပြည့်ပြတ်တွေကြ